င်္ဂလာပါရှင်။ရန်ကုန်ခေတ်သစ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်။အခုတင်ဆက်ပေးမယ့်သတင်းကတော့ရေစကြိုမြို့နယ်တွင်စစ်ကောင်စီတပ်သားများပစ်ခတ်ခံရက၃ဦးသေဆုံးပြီးလက်နက်ခဲယံများကို PDF ကသိမ်းဆည်းရရှိတဲ့သတင်းကိုတင်ဆက်ပေးပါမယ်။မကွေးတိုင်းရေစကြိုမြို့နယ်မှာအင်စည်းကားဖြင့်ထွက်လာတဲ့စစ်ကောင်စီတပ်သား9ဦးပြစ်ခတ်ခံရက3ဦးသေပြီးလက်နက်ခဲယံများသိမ်းဆည်းရရှိခဲ့ကြောင်းရေစကြိုမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ထံကသိရပါရယ်2024ခုနှစ် AB 2ရက်နေ့မနက်ပိုင်းမှာခလာရ258တပ်အတွင်မှအင်စည်းကားဖြင့်ထွက်လာသောစစ်ကောင်စီတပ်သားများကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကစောင့်ဆိုင်းပစ်ခတ်ခဲ့ခြင်းဖြစ်ကြောင်းသိရပါရယ်တိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်သား3ဦးသေဆုံးပြီးကြမ်းရှိစစ်ကောင်စီတပ်သားများဒဏ်ရာများဖြင့်ထွက်ပြေးလွတ်မြောက်သွားတယ်လို့သိရှိရပါရယ်စစ်ကောင်စီတပ်သားများမှာ MA4 တလက် MA1 တလက် 40 မမဘုံးဒီ3လုံးနဲ့ 5.56G အတောင်160တို့ကိုသိမ်းဆည်းရရှိခဲ့ကြောင်းသိရပါရယ်တိုက်ခိုက်မှုကိုရေစကြိုပါကဖပခုတ်ကူခရိုင်တိုင်ရင်အမှတ်9တို့ကပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါသည်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့လှိုင်မြို့နယ်ရှိအမှတ်3တပ်ထင်းရုံနဲ့တပ်မူးနေအိမ်တရားခုံမမဖြင့်ပြစ်ခတ်တိုက်ခိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်ရန်ကုန်မြို့လှိုင်မြို့နယ်ရှိစစ်ကောင်စီလက်အောက်ခံအမှတ်3တပ်ထင်းရုံနဲ့တပ်မူးရဲ့နေအိမ်ကိုတရားခုံမမလက်နက်ကြီးဖြင့်ပြစ်ခတ်တိုက်ခိုက်ခဲ့ကြောင်းရန်ကုန်တိုင်းပါကဖအထူးတပ်ဖွဲ့တာဝန်ရှိသူကပြောပါသည်တပ်ထင်းတပ်မူးဟာစစ်ကောင်စီလမ်းကြောင်းလုံခြုံရေးလိုက်ပါဆောင်ရွက်သူများဖြစ်ပြီးအထမစစ်သားစုဆောင်ခံရသူများထွက်မပြေးရန်စောင့်ကြည့်ရသည့်တပ်ဖွဲ့ဖြစ်သောကြောင့်တိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်း၎င်းကပြောပါရယ် AB 2ရက်ညပိုင်းမှာလှိုင်မြို့နယ်ပါရမီလမ်းနှင့်အုတ်ချင်းကြားရှိအမှတ်3တပ်ထင်းရုံနှင့်တပ်မူးရဲ့နေအိမ်ကိုတရားခုံမမလက်နက်ကြီးဖြင့်ပစ်ခတ်တိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတပ်မူးမိသားစုနှင့်ရုံးဆောင်ရဲဘော်တို့ထိခိုက်ဒဏ်ရာရရှိခဲ့ကြောင်းစုံစမ်းသိရှိရတယ်လို့၎င်းကဆိုပါရယ်စစ်ကြောရေးဘက်လို့တော့တင်ကြတဲ့အုတ်ချင်းဘူတာယုံလမ်းနဲ့ဗဟိုလမ်းမှာအခုရှုပ်နေတယ်ဟုဒေသခံတဦးကပြောပါရယ်။ပောက်ကွဲတန်နဲ့ချက်ကြားရပြီးနေအိမ်များမှာတုံနေလို့လှိုင်မြို့နယ်မှာနေထိုင်သူတဦးကပြောပါရယ်။ရင်းပောက်ကွဲမှုဖြစ်ပွားပြီးနောက်အုတ်ချင်းဘူတာယုံလမ်းဗဟိုလမ်းနဲ့ပါရမီလမ်းတို့မှာစစ်ကားများလှည့်ပတ်စစ်ဆေးနေကြောင်းရက်ခွက်နေပြည်သူများကပြောပါရယ်။လှိုင်မှာ10နာရီခွဲလောက်ကဘုံပေါက်တန်အခြေကြီးကြားလိုက်ရတဲ့အတန်ကတော်တော်ကျယ်လို့အိမ်တောင်တုံသွားတယ်လို့ခန့်စားရတယ်ပါရမီလမ်းပေါ်ကအမှတ်3တပ်ထင်းရုံနာမှာပောက်တာလို့တော့ကြားတယ်ထိခိုက်မှုရှိမရှိတော့သိချမသိဘူးလူနာတင်ကားတန်တွေသွားတဲ့အတန်တော့ကြားလိုက်ရတယ်ဟုလှိုင်မြို့နယ်နေသူတဦးကပြောကြားကြောင်းသိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ KIA နဲ့အပြည့်ဝပူးပေါင်းရင်ကျိုးပန်းနေဟုအန်ယူဂျီကြားရေးသမ္မတပြောတဲ့သတင်းကိုတင်ဆက်ပေးပါမယ်မြန်မာနိုင်ငံမြောက်ပိုင်းဒေသတော်လှန်ရေးတပ်ဦးဖြစ်တဲ့ကချင်လွတ်လပ်ရေးတပ်မတော် KIA နဲ့အပြည့်ဝပူးပေါင်းဆောင်ရွက်ရဲ့အစဉ်တစိုက်စ조사အထုတ်နေကြောင်းအမျိုးသားညီညွတ်ရေးဆိုရာ NUG ရာဟိသမရဒူဝါလက်ရှိလာကမနေ့ကပြုလုပ်တဲ့အစိုးရအဖွဲ့အစည်းအဝေးမှာပြောပါရယ် KIA ရဲ့ထိုးစစ်တွင်ရလက်များမှာအားရကျင်းနေစရာကောင်းပြီးလက်ရှိအခင်းကျင်းမှာနှွေဦးတော်လှန်ရေးနဲ့တိုင်းရင်းသားလွတ်မြောက်မှုတော်လှန်ရေးတို့တသားတွေပေါင်းစည်းနိုင်ခဲ့ခြင်းကိုလက်ကမ်းကြိုဆိုကြောင်းလည်း၎င်းကပြောပါရယ် KIA အနေဖြင့်လက်ရှိကချင်ပြည်နယ်တွင်စစ်ကောင်စီတပ်များအားထိုးစစ်ဆင်နွှဲလျက်ရှိသည့်အပြင်ပြည်သူ့ကာကွယ်တပ်မတော် PDF အမတ်၁စစ်ဒေသဖြစ်တဲ့စကိုင်းတိုင်းမကွေးတိုင်းမန္တလေးတိုင်းနဲ့ရှမ်းပြည်နယ်မြောက်ပိုင်းဒေသစစ်စင်ရေးများမှလည်းပူးပေါင်းပါဝင်လျက်ရှိပါရယ်ကချင်ပြည်နယ်ဗမော်မြေကြီးနားလမ်းတစ်ချောင်းနဲ့မန်စီမြို့နယ်ဖားကန့်တနိုင်းစွန်ပရာဘန်မြို့နယ်တို့မှလည်းထိုးစစ်ဆတင်မဲ့မန်လာ9ရက်ကနေယနေ့အထိစစ်ကောင်စီတပ်စခန်းအကြီးအသေး60ကျော်အားသိမ်းပိုင်နိုင်ခဲ့ပြီးမြန်မာတရုတ်နယ်ဆက်ကုန်းတွေးမြို့ဖြစ်တဲ့လွဲချဲမြို့ကိုလည်းဝိုင်းရံပိတ်ဆို့ထားပါရယ်ဒေသခံပြည်သူများရဲ့လူမှုကွန်ရက်ပေါ်ဖော်ပြချက်များအရ KIA ပူးပေါင်းတပ်များယနေ့မနက်ပိုင်းကလွဲချဲမြို့အတွင်းကိုဝင်ရောက်ကာလွဲချဲရဲစခန်းနဲ့နေရာတချို့အားနေမြေရှင်းလင်းမှုများလုပ်ဆောင်ခဲ့တယ်လို့ဆိုပါရယ်လွဲကျဲမျိုးအား KIA တပ်များဝင်ရောက်ကထိန်းချုပ်ထားနိုင်တော့လေလွဲကျဲအနည်းနဲ့စစ်တပ်စကန်းကုန်းတစ်ခုရှိနေသေးပြီးမြို့ရင်းမှာရဲတပ်ဖွဲ့ဝင်များဌာနဆိုင်ရာဝန်ထမ်းများကထိုစစ်တပ်စကန်းကိုတွားရောက်ပူးပေါင်းနေထိုင်ကြကြောင်း KIA ပြောခွင့်ရှိသူဗိုလ်မှူးကြီးနော်ဘူးကပြောပါရယ်၎င်းကရဲစကန်းတွေကသူတို့ပြောင်းသွားတာကြပြီးအဲ့ဒီမှာတွားကြည့်တာထင်တယ်ထူးထူးခြားခြားအပြောင်းလဲမရှိပါဘူးဟုပြောပါရယ်မောမောလွေကျဲလမ်းတစ်လျှောက်ရှိစိန်လုံကဘာနှင့်ရောယုံပြူဟာစကန်တို့အပါအဝင်စစ်တပ်စကန်အားလုံးကို KIA ကသိမ်းပိုင်လိုက်ပြီးနောက်လွေကျဲမြို့ရှိရဲနှင့်ဌာနဆိုင်ရာဝန်ထမ်းများတရုတ်နိုင်ငံဘက်ထွက်ပြေးခိုလုံရန်ကြိုးပမ်းခဲ့တော်လဲတရုတ်ဘက်ကဝင်ခွင့်မပြုကြောင်းရှေ့တန်းသတင်းရှင်မြစ်ကပြောထားကြောင်းသိရှိရပါသည်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့တင်ငန်းညီနောင်ထံစစ်ကူလာတဲ့စစ်ကြောင်းတိုက်ခိုက်ခံရပြီးစစ်ကောင်စီတပ်ဖွဲ့ဝင်20ဦးသေဆုံးတဲ့သတင်းကိုတင်ဆက်ပေးပါမယ်တော်လိုင်းအင်အားစုတွေတိမ့်ပိုက်ထားတဲ့တင်ငန်းညီနောင်အခြေဆိုင်ခမရ355တပ်ရင်းပြန်လည်ရရှိရေးအတွက်စစ်ကူလာတဲ့စစ်ကောင်စီပူးပေါင်းစစ်ကြောင်းတိုက်ခိုက်ခံရတာကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်20ဦးသေဆုံးခဲ့တယ်လို့ KNU ဗဟိုက AB 2ရက်နေ့မှာထုတ်ပြန်ပါတယ်။ K
ကျင်းပနေ့မြောက်ရီမြို့နယ်တင်ငန်းကြီးနောက်အခြေဆိုင်စစ်ကောင်စီရဲ့ခမာရ၃၅၅တပ်ရင်းကိုပြီးခဲ့တဲ့မလ9ရက်နေ့ကတရင်အမျိုးသားလွန်မြောက်ရေးတပ်မတော်ကယန်အလီနဲ့တောင်းလိုင်းရေးပူးပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပရရှိခဲ့တာပါအဲ့ဒီတရင်အားကျန်တဲ့ရရှိရေးအတွက်စစ်ကူလာတဲ့စစ်ကောင်စီပူးပေါင်းစစ်ကြောင်းတွေနဲ့ကယန်အလီတောင်းလိုင်းရေးပူးပေါင်းစစ်ကြောင်းတို့အကြားမလ
ဒီမိုကရေစီရရှိရေးအတွက်မြင့်မြတ်စွာအသက်ပေးလူခဲ့ရတဲ့လူကယန်လေးဖက်ဒရယ်။တိုင်းပြည်နယ်ဖက်ဒရယ်ဒီမိုကရေစီရရှိရေးအတွက်မြင့်မြတ်စွာအသက်ပေးလူခဲ့ရတဲ့လူကယန်လူကအတည်ပြုထားပါတယ်။စစ်ကိုစစ်ကြောင်းတိုက်ခိုက်ခံရတဲ့ဖြစ်စဉ်တွင်စစ်ကောင်စီရဲ့လက်နက်ကြီးနဲ့၄ချောင်းတိုက်ခိုက်မှုတွေကြောင့်ပြည်သူတအူးထိမှန်သိမ်းဆုံးက၃ဦးဒဏ်ရာရရှိခဲ့ပြီးပြည်သူပိုင်အိုးအိမ်တချို့ထိမှန်ပျက်စီးခဲ့ရတယ်လို့ကယန်လူရဲ့ထုတ်ပြန်ချက်အရသိရှိရပါတယ်။လက်ရှိမှာတော့တင်ငန်းညီနောင်ဒေသတွင်ကြမ်းရှိနေတဲ့စစ်ကောင်စီတပ်ရဲ့နှစ်ရာ59ခုကိုကယန်အလေးတွန်လိုင်းရေးပူပေါင်းအဖွဲ့ကဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေတာဖြစ်တဲ့အတွက်နှစ်ဖက်တိုက်ပွဲပြင်းထန်နေတယ်လို့မြေပြင်သတင်းရင်းမြစ်တွေထံကသိရပါတယ်။ဆလတ်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့မြေကြီးနားမြစ်စုံလမ်းမော်ကအောင်မြင်သာကြေးရွာမှာစစ်ကောင်စီတပ်သားတွေတောလာလှုပ်ရှားမှုရှိနေတဲ့အတွက်ဒေသခံတွေစိုးရိမ်တဲ့သတင်းကိုတင်ဆက်ပေးပါမယ်။မြေကြီးနားမြစ်စုံလမ်းမော်ကအောင်မြင်သာကြေးရွာမှာစစ်ကောင်စီတပ်သားတွေဟာတုံဖုံကား၃စီးနဲ့တံပြေးစစ်ကောင်စီတပ်ရင်းဘက်တက်လာချိန်အောင်မြင်ကြေးရွာအနောက်မှာတပ်သားတချို့ကိုချသွားခဲ့တာဖြစ်တယ်လို့ဒေ
ကျောင်းလေးလှူတာကြောင့်လုံချုံရေးယူပေးတဲ့သဘောဖြစ်နိုင်တယ်လို့အောင်မြင်သားဒေတာကပြည်သူတအူးကပြောကြားပါတယ်။တန်ဖေးကအခြေဆုံးရဲ့နေရာမှာလူပြန်လဲတာမနေ့ကအောင်မြင်သားမှာစစ်သားတချို့ချသွားတာကာတုံးစီနဲ့ပြန်ဆင်းသွားတဲ့အချိန်တော့ငကိုအလာရုံးကလိုလူတော့ပါမသွားဘူးပေါ့ဆင်းသွားတဲ့သူတွေလည်းရှိတယ်တချို့ကျန်တဲ့သူလည်းရှိတယ်မနေ့ညကအောင်မြင်သားအနီးနားမှာတွားလာနေကြတယ်လို့အဆိုပါဒေတာကန်ကဆိုပ
ကျောင်းစီတိုင်ရင်ကတာဝန်ခံဘူးကြီးဟာကားနဲ့ထွက်သွားပြီးလမ်းခုလက်မှာပျောက်ဆုံးသွားပြီးနောက်လက်ရှိအချိန်ထိပြန်လည်တွေ့ရှိတာမရှိသေးတဲ့အတွက်မနေ့ကတာဝန်ခံအစ်စ်လာလဲတာဖြစ်နိုင်တယ်လို့ပြောပါရယ်မနေ့ကအောင်မြင်သာကြေးရွာတွင်စစ်ကောင်စီတပ်သားတွေလှုပ်ရှားသွားလာတာရှိတဲ့အတွက်ဒေသခံပြည်သူတွေဟာစိုးရိမ်ပြီးနေဆက်ရဆွေမျိုးတွေဖျားကြောင်းတွေမှာတွားရောက်ခိုးလုံတဲ့အထိဖြစ်
ဒီနေ့ညမှာရှိနေနိုင်သေးတဲ့အတွက်စိုးရိမ်နေရတယ်လို့နောက်ထပ်အောင်မြင်သားကြေးရွာဒေသခံတအုပ်ကပြောပါရယ်မနေ့ကတက်လာကြတယ်တက်လာပြီးလမ်းတွေကြားတွေအတွက်မှာလာချထားတာအောင်မြင်သားဒေသခံတွေကဘေကိုပြေးရမယ်မသိဘူးအခုအရန်စိုးရိမ်နေတယ်မနေ့ညကဆိုအဝိတ်တွေပါထုတ်ထားတယ်မနေ့ညကတော့ကြော်သားပြီးဒီနေ့ညတော့ဘလို့လာမလဲမသိဘူးဟုဒေသခံကပြောကြပါရယ်ရေဆောင်စီမံကိန်းကြောင့်တန်ဖေးရဲ့ကြေးရွာမ